တင်ရဲ့ဇီနိုအလုပ်မဲ့မိင်္ဂလာပါအနီမက်အနီမေးကနေပြန်ကြည့်စုလိုက်ပါရတဲ့တော်တင်းဆက်ပေးမယ့်အနီမေးကတော့ Solo Leveling ရဲ့ Episode 11ပဲဖြစ်ပါရယ်ဂျင်ဟူလည်းမြို့ပြမှာခိတ်ကိုဖွင့်လိုက်ပြီးအထက်ကိုဝင်သွားခဲ့တယ်တဖက်မှာတော့ဂျင်ဟူတို့သားအဖာလည်းဂလစ်တီထောင်ပိုးအကြောင်းကိုပြောနေကြပတ်ချီဂျင်ဆန်ကတော့သူတို့ကအစ်ရန့်ဟန်တာရီကညင်းလိုက်ပြီးမယ်ဥရောပနဲ့အရှိလေပိုင်းကဟန်တာရီကိုစီယုံနေကြတဲ့ဂျင်ဟူကိုလည်းသူ့ရဲ့လမ်းမှာလာပိတ်မနေဘူးပြောလိုက်တယ်အပြောခံလိုက်ရလို့ဂျင်ဟူလည်းခံပြင်းနေခဲ့တယ်အခြားတစ်ဖက်မှာတော့ချွိုင်တို့လည်းမစ်ရှင်ကိုဆက်ဆောင်မှုလုပ်နေကြပြီးမတော်ခင်မှာဩဂရဂိုးကိုချစ်သူနဲ့စကားလမ်းပြောရ မျိုးဂျေဂျူကျွန်းအကြောင်းကိုပြသူဒီကိုခြားပြပေးခဲ့လို့လေတတိထားပါဂျေဂျူကျွန်းကအနေရများတယ်ဒီခရီးကလည်းမွန်ဆားတွေရဲ့အစွမ်းကိုတိုက်နာခဲ့ပါမယ်ဂျေဂျူကျွန်းရဲ့သုံးခမြောက်တိုက်ပွဲကကျွန်တော်တို့အတွက်ဗရမဆုံးသတ်ခဲ့ဘူးခြိုင်တို့လည်းဂျေဂျူကျွန်းကိုထောက်ခလာခဲ့ရတယ်ဂျင်ဝူကတော့ဟမ်ပြန်ကောင်းတဲ့အစွမ်းကသုံးမရဘူးနောက်ပြီးမရှင်မပီးရင်လည်းထွက်လို့မရဘူးတခုခုလာနေလို့ဓာတ်ကိုထုတ်လိုက်ပြီနိုင်မွန်စတာပဲပြေးပိုင်းလိုက်ပြီပဲဘာမှမဖြစ်ပဲစပယ်ကိုသုံးပြီးထုတ်လိုက်ပြီပဲမရလို့ရှောင်းနေရက သားကိုသိမ်းလိုက်ပြီးဆွဲဖြဲလိုက်တယ်နောက်ထပ်အကောင်တွေပါရှောက်လာလို့ထပ်တီးလိုက်တယ်ခုဖြောက်တဲ့ကောင်ကိုတီးလိုက်ပြီးတဲ့နောက်မှာတော့မက်စင်ရဲ့အပစ်ခံလိုက်ရကဂျင်ဝူလဲပင်ပန်းနေခဲ့တယ်သူတို့အကောင်လုံးဝိုင်းတိုက်နေလို့ဆော့ပိုင်းမှာအခက်တွင်းနေခဲ့ပြီပဲတောက်ပီးတောက်ကိုရှယ်တီးပေးလိုက်တယ်အဲနောက်မှာတော့ရှီတောင်းမော်ပြိနေကငွေတပေါင်းနဲ့ချက်ဝတ်ကိုကြလိုက်တယ်အရှမ်းလဲမလေးဘူးဂျီမီဆုံရင်ရှိပြီဆိုတော့ထတ်တို့မယ်တကားတစ်ဖက်မှာစောင့်နေတဲ့ရှန်သူကဘလောက်ကြမ်းလဲမသိဘူးတကားကိုတွန်းခုန်ပြီးအแทကုံဝင်လိုက်တယ် အထဲရောက်တော့ဒီကောင်ရဲ့ဖီအားကဒဘယ်ကိမချုပ်ခဲတော့ကောင်နဲ့အတူတူပဲ night commander ဆိုပဲဒီ boss ကဒီကောင်ကကြမ်းလောက်တယ်ပလင်ကိုကွယ်နေတာဟိုကပြေးကျုံလိုက်တာဒီကောင်ကပါလာအတီးခံလိုက်ရပြီတိုက်ခိုင်လာပြီးခုခံနေရတယ်ဒီကောင်ကမြန်လိုက်တာ ကျုံ ው တိုက်ခိုက်တာတွေကိုအေးဆေးရှောင်နေကာထိုးလိုက်တာဘာမှမဖြစ်ပဲနဲ့ဟိုကပြန်ပိုင်းလိုက်လို့ကနိုင်ရပြီကန်ထုတ်ခံလိုက်ရတယ်။ဒါကတော့တော့မရဘူးတခုခုနိုင်ပါမလားမတန်နိုင်ဘူးဒီတိုင်းပဲကျုံလိုက်တော့မယ် night လဲတွေ့လက်နက်တွေကိုပြစ်လိုက်တော့မခံတာပဲအဲမှာကင်ပေါက်လိုက်ပြီးပြစ်ပေါက်လိုက်ကာထိုးလို့ကလိုက်ရတယ်။ဇက်တိုက်ထိုးလိုက်တာနေမှာဖြူချကုန်တယ်၅00အတွင်း၅00လောက်ပါသွားပြီတန်ချက်ကတာမှရှိရင်လစ်ပြီးအမြန်စပယ်ကိုတုံးပြီးပြန်ကျုံနေ ပေါ်ပြန်ကျုံတာလှ่นသွားပြီးအုပ်နဲ့ပြပောက်လိုက်တယ်။ကျင်းဝလဲပြန်တိုက်ခိုက်နေကာကန့်လိုက်ပြီးမှသူ့ပဲပြန်တီးခတ်လိုက်ရတယ်။တရဆာဆွဲခေါ်ပြီးလှ่นပြစ်လိုက်တာပလင်ပေါ်ရောက်သွားခဲ့တယ်။ Night ကဓာတ်ကိုလှမ်းယူလိုက်ပြီးအဆုံးသက်တော့မဲ့အချိန်မှာတားလိုက်ပြီးဒါနဲ့ဆော့ဆီကိုထိုးလိုက်တယ်။နေရဲနဲ့ပြတ်တိုက်လိုက်ကသူ့ရဲ့ဓာတ်ကိုပြန်ယူရှင်တဲ့စကေပေါင်းစုံကိုတုံးပြီးထိုးလိုက်တာရှင်းသွားခဲ့တယ်။ ကျင်းဘူးလေဂျုံဂျုံကြနေပြီငါကံကောင်းလို့နိုင်သွားတာဝေ1.5မီလီယံနဲ့နိုင်ရအစမတ်ကောင်းဆောင်ကိုခုမှဆောင်းမှုတော့တယ်တစ်ခိုက်ခံရတာကို900ကုန်လုံးရှော့ချပေးပြီးလင်းမြနာကိုလည်း200မှတ်တောင်တိုးထားပေးတယ်စကေးချောက်တုံးနဲ့တယ်လီပို့ချောက်တုံးကိုပေါချလိုက်တယ်တယ်လီပို့ချောက်တုံးကဘာလို့ပြေးတာလဲပေါ်တယ်တီအများကြီးဖြ่นလာပြီးမကြီးအောင်နေရမယ်တဲ့အမှတ်များအောင်လည်းလို့ရအောင်ပဲဆိုပဲအဲ့မှာ night တွေအများကြီးထွက်လာကပြေးကျုံတော့တယ်ဒီလောက်ချနေတာတော့အများကြီးတစ်ထွက်လာနေတော့ငါလစ်တော့မယ်ကိုဖြုတ်ပြီးပုံလိုက်ပေးမယ်အဖို့ခံလိုက်ရလို့ကောက်သွားပြီး one data ခံလိုက်ရတယ် ဟုတ်ခံလိုက်ရပြီ5မိနစ်ပဲရှိသေးတာလားတလီပိုကြောက်တုံးကိုတုံးဖို့လုပ်နေတော့အထုခံလိုက်ရလို့သူကြောက်သွားခဲ့ရတယ်။အဲမှာ night တွေလဲသူကစုံကြီးဝိုင်းအောင်ကြရဲအဆုံးထိချုပ်ပိတ်ခဲ့ကြလို့တကယ်ချင်းတို့အလုံးကိုအတူပတ်ကျစ်သူတွေရှိပါတယ်